မပြီးသေးလို့တင်တာပါခင်ဗျာထပ်ပြီးတော့ကျွန်တော်လေး15မိနစ်ပဲတူနေကြဒီဘက်သွားမယ်ဘက်ကသွားမယ်ဟေ့အောင်ဒီဘက်ရောက်တိုက်ဒီဘက်ဟိုဘက်သွားဟိုဘက်အဲ့လေကလေးမြင်ဟာမြန်သွားမယ်ဦးနာလေးမှာလွတ်ပါဒီဘုတ်ထပ်သွားမှမသိဟလာဟုတ်တယ်ဟာပြီးရင်ဘက်ကလာဘက်ကပြီးဒါပြီးရှုံးလာနာစီးလာကျွန်တော်လည်းမနေဘူးလာနောက်ဆုံးတက်အိုင်နဲ့တန်းဟုတ်လားFinal dance ဒီကပြပါ Time of Final dance တဲ့ကြည့်ကြရအောင်ဒီလောက်ကတော့ easy ပဲမိစားရတော့မရှိဟာနော်လာပါကြောက်ပါနဲ့လာပါကြောက်ပါနဲ့လုပ်ပါနဲ့ဟိုးစောကြောက်ပါနဲ့တိုက်ရခတ်တိုက်ခေါင်လို့သေပြီဟာတကယ်ခက်တယ်ဟာဖိုင်နယ်နန်ကြီးအဲ့သူကရမတူနော်တဲ့အိုင်နဲ့တူနာပြီးတော့လေငါတို့ရက်ကဂျပူလေးလေဘာလို့တူချအခန်းနေရနော်ဟာငါကြောင့်တစ်ဆက်ခုကြတော့ရတဲ့မဆိုင်လာအဲ့လေပြီးတော့လို့လာလေခွေးရမပါတော့လာညံလာစပြီဟိတေးလေးပဲကြံတော့တယ်ဒီနေရာရောက်ဟိုဖြစ်မှာလေဒီနေရာမရှိတော့ဘူးတော့တက်ရှင်နိုင်ပဲထင်ကြလား24ခါပဲစလို့ရရောတခါတူးမှာ9ပဲရှိလာ good luck ကျုံးကြသေးရပါဘောကြသေးရပါဘောချီတော့အလောဟိုကြီးရောအန်ဂယ်ပီတာလို့ကထွက်လာတော့လေအန်ဂယ်ပီတာလို့ထွက်လာတယ်ဟာ EFK အောင်မလို့ရEFK လို့မြောက်ဟာတခါလေးဖြစ်တာငါတို့တော့ဆောင်းဖွယ်နော်စာမဖွဲပါဘူးဘာလို့ကျွန်တော်လာတိုက်ခိုက်တာတော့easy ပဲဒီမှာမလို့ရဒီကောင်လေးပို့ရအကယ်ပီတာလို့ထွက်လာတော့အကယ်ပီတာလို့ထွက်အကယ်ပီတာလို့ဖောင်းတယောက်တည်းလည်းဘာဖြစ်ကျွန်တော်တို့က damage share ပြင်းတယ်လာကျုံးမယ်လာတခါ3ချက်နဲ့ကျုံးမှာနောက်ဆုံးနော်ကွာကြီးနေလားကျုံးမှာပြီးသွားပြီခဏလေးနဲ့easy ရဲ့ငါကတော့ဖတ်ပြီးသွားကြောက်လို့မလုပ်နိုင်ဘူးဒီဘက်အဘလက်စုအပုတ်သွားသိရဒီဘက်လက်စုဒီဘက်သွားဟုတ်တယ်ဒီဘက်ဟာတေးသွားပြီ2ယောက်လည်းပဲကျန်တော့တယ်ဘယ်လိုလုပ်မလဲစာရမှာဒါပဲရှိရဒီဘက်မလီပြုတ်ကြတော့ပဲလာဘယ်ဘက်လက်တော့ဘက်လက်ထင်တယ်ဟုတ်တယ်လက်ဖောင်းရရူဟူဟဲ့တိုက်ပါကြည့်လားဖြောင်းဘွားတချင်းတေချာမဆိုလို့တဲ့တေချာဆူစမ်းပါတဲ့မင်းတို့တေးတက်ပေးမယ်မမိနိုင်တော့မင်းက scale နဲ့ကောင်းတယ်သူကမှလူဆိုးမှလူဆိုးစုပ်လို့မစုပ်လို့ကြီးသူမလို့လည်းလောက်လိုက်ဘလေကျွန်တော်တေးတော့ပဲဘလေတော်သူကမုန်းနေရှိသလိုငါဆော့ရတဲ့မောင်းနေတစ်ခုမှမရှိတော့လောက်မရှိတော့ကျွန်တော်ခက်တွေ့တေးပြီဘလေတော်သေးပါ
တီးရစားရပါစားရကောင်းအာဒုက္ခပဲအေးဒီဘက်ဟုတ်တယ်ဟာတိုင်းတို့ကဲကြပါဦးကဲကြပါဦးပြောကျွန်တော်သိရောမယ်ဒုက္ခပဲဟေ့ရမရိုင်းတာအစားဆောင်ရှိတော့ဘောဆိုအာထိပါသေးကွာမရိုင်းတာညာရောက်ဟာဒါတော့ထိတယ်တော်ကြော့ရလူသေးလာမြန်တော့ဟဲ့ကြပါတော်သေးပါလာဘယ်လိုလဲဘယ်လိုပဲရသေးတော့လောက်ရှိအစားတော့17ခုပဲခုစားရော့လာဒီဘက်ရသူစမ်းပါသူစမ်းဖြောင်းလို့ချက်ရအောင်ဟဲတချင်းစုအာရထိရအရိုင်းတာရောက်ထိရဗောအဲ့တော့အစားစခုပဲချက်တော့ဖြားသေးတယ်သေမမှတ်ဘူးတော့ချင်းစုမကောင်းဟမ်ဘာရှင်းလို့အိုးဝေးချင်းကျွန်တော်အခက်တွေ့ရဆိုကျွန်တော်ခက်ဆုံးဝေးကြည်လားဟာကျွန်တော်ချတယ်စားမရှိတော့ပြက်နေတော့မှစားလည်းမရှိတော့ဘူးဘယ်လိုမလဲ9 မိနစ်ဖြစ်သွားပြီဟာကျွန်တော်လည်းအတူးတောင်ဖြစ်သွားမှအတူးဖြစ်ခင်မြန်လုံးမရမယ်လောက်ပါပြီးသေးဘူးလားမိနေတော့ဒါကြီးလည်းကြက်သေးတယ်လာလူစိုးထုတ်လုပ်ဖို့ထုတ်ကြာကြီးရကွာမင်းအေးအကြာကြီးလည်းကောင်းတာပဲနော်ကြာကြီးလည်းကောင်းဘာလို့လဲဆိုဆိုတောင်းမြပဲနေတယ်ပဲအေးဟုတ်တယ်ကြာကြီးတနားလောက်တနားမှတစ်ခါလောက်စားပါဗျာကျွန်တော်တို့တစ်ခါကြည့်တနားရွက်ကြည့်လောက်စားပါဘာလောင်းမလဲတိုင်းကိုဘာလာကြီးအောင်မလဲလီစာနဲ့ပြစ်တော့ပါဟာကြည့်ဟာကြည့်အဲ့လိုမလုပ်ပါနဲ့ကွာမမြိုင်းပါနဲ့ငါတော့ပြုတ်ကြတော့မယ်ဟာကဲကြပါဦးလှုပ်နားပဲလေကျွန်တော်ပြောပဲကျွန်တော်ကြည့်ရပါဦးကျွန်တော်ရေးလို့တော့ပါကဲကြပါဦးပြိုကျွန်တော်တယောက်ပဲကြက်တော့တယ်သက်ရှင်နိုင်ပဲထင်ပါလားခင်ဗျာကျွန်တော်တယောက်ပဲကြက်လို့ပါလာပြီဒုက္ခပဲအဲ့ကပြီးကြဘယ်တော့မှမတက်တော့ကျွန်တော်ကြောက်လို့ချမ်းနေတယ်ပြောကွာဘလို့ပဲဖြစ်ချပါပဲအဲ့ကပြီးကြမူးကြည့်တဲ့အချိန်ခါဘူးလူကြီးဘူးအောင်မှာကျွန်တော်သိပြီချင်းဗျာကျွန်တော်ဆက်မစိုးနိုင်တော့ဘူးငါပြီးကြရတွေးတဲ့စတော့အဲ့ကပြီးကြကျုံးလိုက်ပါလားကျွန်တော်ကတွေ့လေးလောက်ပဲကြံတော့တယ်ကျွန်တော်သိပြီကြကြပါဦးလို့ကျွန်တော်လုံးနေပြီသွေးတွေအဲ့ဒါကြည်လုံးနေဟာမရိုင်းလားတော်ပြီပါအလဲမနီဟုတ်ပြီနားတော့သူကလာအောင်မအမလေးလေးစားနေဟာဒီဘက်တော်ပြီပါကျွန်တော်တို့တက်ရှင်လိုက်ထင်ပါလားကြဗျာဖွဲ့ရုပ်ဆက်ရေးပြ
တော့ရှာရဲကျွန်တော်အသက်ရှင်မှဖြစ်ပါဘူးဟာကျွန်တော်ကိုကျွန်တော်မျိုးမဟုတ်ဆိုတယောက်တုံးမှာအကောကမောင်ရှေ့ရုံးတော့ပါဒါပဲပဲတော့အာဒီဘက်မြင်အာဗရာစတာပါရာဒီကောင်ထိပဲထင်တယ်ထိပဲလူထကြက်ထအာလူစားပါတွေ့တယ်ဖောင်းရော့သေပြီကျွန်တော်တက်ရှင်လာနေလားမသိဘူးအိုးကျွန်တော်နိုင်သွားပြီ let's go ကျွန်တော်ပထမဆုံးဒီဘက်နိုင်ပြီတော့နော်နေရနေစောနာမနိုင်ဘူးပါဒီ scale လေကြီးကိုလည်းထောက်ကြောင်းမိထားတယ်ကျွန်တော်ဗီဒီယိုထဲမှာတွေ့ဘူးပဲပေါ့နော်ဟောကျွန်တော်ကသေးသေးနည်းနည်းလေးပဲကြံတော့လားသိမချိတယ်ထွက်မပြေးတာလေကွာငါလေးလိုက်မယ်တောက်လည်းခေါင်းလေတတအိမ်ပြန်ရင်လို့တော့ပါအာတယောက်လေးထွက်သွားတယ်ပတ်စံမပါဝါဘူးနော်ငါမှပတ်စံ0ပဲရှိတယ်ဒီ9ရက်နေ10ရက်10ရက်နေ yes ကျွန်တော်နိုင်သွားပြီရုပ်စားတိုင်းလေ let's go ကျွန်တော်နိုင်သွားမှာခင်ဗျာ finally ကျွန်တော်သေးသေးလေးနဲ့နိုင်သွားပါတယ်နော်အဲ့ကပီတာလေးရှိယေကျွန်တော်နိုင်သွားပါပြီဒါဆိုကျွန်တော်အားလုံးဘိုင်ဘိုင်အဲ့ရင် subscribe လေးလုပ်ပြီးသွားအောင်နော်ကျွန်တော်ကျွန်တော်ဟိုထဲမှာစာရေးပို့ထားရ 1k ပြည့်ဗာလေဟိုလာမရအောင်အောက်ထပ်ဆေးအောင်ပြရော့ bye bye